ကဲကျုပ်ဖေးပြောတဲ့စကားတွေကဖေးရောက်သွားလို့သိရှိနေတော့မယ်နော်ခုနကမေတ္တာကြောင်းရလေးပဲနည်းနည်းဆက်ပြောမယ်တန်လောကဟုတ်သည့်တကယ်ကိုပေါ့ပါပါလေးနဲ့တပွဲရမယ်တန်တိန်တရီရောဇာအာတကယ်ကိုအိန္ဒြေရရလေးနဲ့ပေါ့နော်အဲဒီဟာကကြည့်ရမယ်ဟာဟုတ်လို့လားကြည့်ပြီးပြီဆိုလဲဒါဟိုတွေးနေရမယ်ဟာဟုတ်လို့လားအဲကြားပြီးပြီဆိုရင်လဲကြားတဲ့ဟာလေးကတော့ဒါတော့ကြိုက်ပါဟာဆိုရယ်အဲဒီကြိုက်တဲ့ဟာလည်းပဲကြားပြီးတာမရှိတော့ဘူးဆိုတော့ဒါတွေးနေရမယ်ဟာဟုတ်ကလားအဲ့လိုအနှံ့နေရတာတွေအတွေ့အထိတွေလည်းစားပြီးပြီးအနှံ့ခံပြီးပြီးဆိုဒီအနှံ့လေးတော့ကြိုက်တယ်ကွာဒီရတာလေးတော့ကြိုက်တယ်ကွာတဲ့ဆိုပြီးကလာဒီအနှံ့နေဒီရတာတွေကိုတခါတော့နောက်လိုက်ပြီးကလာနေဝရအတွက်ဘယ်လို့ကိုဟုတ်မှာတော့လို့ပြောကြတယ်ပေါ့နော်အဲ့လိုမျိုးကိုဒါအဲ့လိုမလုပ်တဲ့ပုဂ္ဂိုလ်ကိုဒါအိန္ဒြေရတယ်လို့ဒါလိုပြောကြပါဆိုနော်တန်တိန်တရိယောသတန်တိစာငြိမ့်သက်တာပေါ့နော်အိန္ဒြေရောသဆိုအိန္ဒြေဖြစ်တာပေါ့အဲအဲ့လိုပဲမြင်တာဒီကြားတာတွေပေါ့မှာအိန္ဒြေထားရတယ်ဟုတ်နော်တတိအိန္ဒြေထားရတယ်ပေါ့နော်သာတန်တိန်တရိယလည်းမေတ္တာပဲတကယ်လို့ကတန်တိန်တရိယမထားဘူးလို့ဆိုရင်တော့သူလည်းမေတ္တာပြတ်တာပဲပေါ့နော်និဘကောစဆိုတာនិဘကဆိုတာသူရင့်ရင့်ကျက်ကျက်နေရမယ်ကိုဘောက်တိဘောက်တော့မနေရဘူးပေါ့နော်ရင့်ရင့်ကျက်ကျက်နေပြောလည်းပဲဘောက်တိဘောက်တော့မပြောဘူးပြုလည်းဘောက်တိဘောက်တော့မပြောဘူးနေထိုင်လည်းပဲဘောက်တိဘောက်တော့ဘောက်တိဘောက်တော့နေရဘူးပေါ့ဗျာအိန္ဒြေရှိရှိနဲ့ပဲပြောရမယ်ပြုရမယ်နေရမယ်ပေါ့ဗျာဟောဒါဆိုရင်တော့និဘကောစပြီးတော့ပါအပ္ပကိစ္စောစထင်တယ်နော်အပကိစ္စောသာဆိုဘာလို့ဆိုတော့ तू ကနေပြောအပကဘောဘောအောအပကဘောတော့ဒါရက်နှစ်ခုနော်တခုလည်းမဟုတ်ဘူးခုလေးကနန်းနုကေတော့ဆက်ပြောနေအပကဘောဘောအပကဘဆိုတာဘာလို့လို့ဆိုလို့ရှိရင် तू အနေနဲ့အဲသူ့ရဲ့ delay အတိုင်းဆောင်းဆောင်ကြီးတွေအောင်းအောင်ကြီးတွေနဲ့ तू ကနေပြောတာပြုတာမလုပ်ဘူးပေါ့ဗျာအဲဒါဆိုလို့ရှိရင်လည်းပဲအဲတကယ်ကိုပဲစကားပဲစကားလိုပဲပြောပေါ့တိစကားဆိုတာဟာတိဖို့အတွက်ထွေထားတဲ့လူတွေထွေထားတဲ့အရာပဲဘယ်တတဝါမှအရှိနေတို့ကြောင်နေတို့ခွေးတွေတို့နွားတွေတို့ဘယ်သူမှစကားမပြောတာဘူးလေ။ရှင်နေလည်းမပြောတာဘူးလေဗျာနော်။ငကားတွေလည်းမပြောတော့ဘာမှမပြောတာဘူး။လူတစ်ခုတည်းပဲတတ္တဝါတည်းပါတော့လူတစ်ခုတည်းပဲစကားပြောတတ်တာလေဗျာ။အဲစကားပြောတတ်တာဆိုတော့လူကဘာလို့ကိုစကားပြောတတ်တာလို့ဆိုတော့လူတယောက်တယောက်သူလုပ်တဲ့ဟာကိုပိုးနေပြီလို့ဆိုရင်တော့ကိုကသူ့စီကနေပြီးတော့ယူတဲ့အခါမှာသူ့စီကတန်တဲ့တန်ကြီးလောက်ကိုကိုယ့်ရဲ့လှုပ်ထားတဲ့လုပ်ငန်းရဲ့ပစ္စည်းကိုအဲ့ဒီသူ့ကိုပေးလိုက်။လဲလှယ်လိုက်တာပေါ့နော်။ဒါရှေးခါဟိုးရှေးခါကအဲလဲလဲလုပ်တယ်ဆိုတော့သူ့ဟာကိုလည်းပဲကိုကယူကိုဟာကိုလည်းပဲသူ့ကိုပေးကိုဟာကိုလည်းသူကယူသူ့ဟာကိုလည်းပဲကိုကိုပေးအဲ့လိုနေကြရင်ကနေပြီးလူကတိုးတက်လာတာဟုတ်ဗျတကယ်လို့သာအဲ့လိုမျိုးလို့အပေးယူမရှိဘူးဟာဒီငှက်ကလေးတွေလို့ဒီတခြားကောင်မလောင်ကလေးတွေလို့ကိုစားစရာကိုဟာကိုရှာစားအဲကိုဟာကိုနေအဲ့လိုမျိုးကတော့ဘယ်တိုးတက်ပါ့မလဲမြောက်တွေဆိုရင်လည်းပဲလူနဲ့တူပါရဲ့မတိုးတက်ပါဘူးအဲ့လိုပဲရှင်နေလို့ကြားတယ်လို့ဆိုရင်လည်းတော်တော်လျင်မြန်တွက်လက်တယ်လို့ထင်ရပါရဲ့မတိုးတက်ပါဘူးသူတို့လူတွေကတော့တဖြည်းတဖြည်းနဲ့တိုးတက်လာတာဟောနောက်ဆုံးပိတ်တော့လေပြန်ကြီးတွေဖြစ်ဂျိုလူကြီးတွေဖြစ်အကုန်လုံးတခါမော်တော်ကားတွေဖြစ်တယ်လီဖုန်းတွေဖြစ်တယ်လီဗီရှင်းတွေဖြစ်အကုန်ဖြစ်ကုန်တာဒါလူတွေကတိုးတက်လို့ဖြစ်လာတာအဲ့တိုးတက်တာဘယ်ကနေတိုးတက်တာလို့ဆိုလို့ရှိရယ်သူတဲ့ကုန်နဲ့အပေးယူလို့ရာနေပြီးတော့သူ့စီကသူလုပ်တဲ့ဟာတွေကိုကိုရကိုကလည်းကိုလုပ်တဲ့ဟာတွေကသူသုံးလို့လဲဆိုသူယူဟောအဲ့လိုဖြစ်တာဆိုတဲ့အခါကျလူကမတိုးတက်လို့မရတော့ဘူးတိုးတက်တော့တာလို့ပြောကြပါဆိုနော်အဲ့လိုတိုးတက်တာကြီးကိုအချိန်ပြတ်မသွားအောင်ဆိုရင်တယောက်နဲ့တယောက်ရာမဖြစ်မှာကြိုက်ပါပေါ့ရာဖြစ်ရင်တော့ခါရဲကိုအကုန်ပြတ်သွားမယ်လို့ပြောကြသလိုအခုကိုပဲကဘာမှာအမှုရုပ်ဘုံကြီးတွေရှိနေတယ်ပြည်သစ်တို့အင်္ဂလန်တို့အမေရိကန်တို့အဆရှိရဲအဲ့လိုမျိုးတွေရှိနေဆိုရခကြသူတို့ရံမဖြစ်ကြနေတော့နော်အဲ့ရံဖြစ်တာကတော့မခန့်ကိုမခန့်နိုင်တော့ဘူးဆိုရင်တော့တယောက်ယောက်ကနေပြီးတော့တယောက်ယောက်ကိုအမှုရုပ်ဘုံနဲ့သာချလိုက်ရင်တော့ဘယ်အမှုရုပ်နဲ့ချခါရတဲ့သူကလဲငါသူအမှုရုပ်နဲ့ချတာတော့ခန်းနေမှာပဲလို့ဘယ်ဖြစ်မှာသူ့လက်ထဲအမှုရုပ်ဘုံရှိတယ်သူလည်းပြန်ချပါပဲအဲ့ရောဒီနော်ကတော့ဂျပန်ပြည်ကိုအစအမှုရုပ်ဖြစ်ခါတာအမေရိကန်ကတော့အမှုရုပ်ချတယ်ဒါပေမဲ့ဂျပန်မှာအမှုရုပ်ဆိုတာကြားတောင်ကြားဘူးတာမဟုတ်တာဆိုတဲ့ခါကြတော့ဟောဂျပန်ကပြန်ချကြမရှိတော့ဂျပန်ကိုချလိုက်တဲ့အတွက်ဂျပန်မှာအမှုရုပ်နှလုံးလားသုံးလုံးလားမသိဘူးပြန်ချလိုက်တာလူကိုတသိန်းခွဲလောက်တည်သွားတယ်ဆိုပဲဗျအဲ့တော့လူကိုတသိန်းခွဲလောက်တည်သွားတာအမှုရုပ်ကလည်းအញ្ញန္တအမှုရုပ်လေးရှိသေးတယ်လိန်မော်သီးလောက်ပဲရှိတယ်ဆိုလားဗျအမှုရုပ်ကလေကဲအဲ့ဒါတောင်မှအဲ့လိုမျိုးလို့ဖြစ်တာလို့ဆိုတဲ့ခါကြတော့ခုခေတ်ကြတော့အမှုရုပ်ကပိုင်းနေတဲ့လူတွေအများကြီးပဲကလားကလည်းပိုင်းတာပဲဟိုဘက်ကနေပြီးတော့ပါကစ္စတန်လည်းပိုင်တာပဲ။ဟောကလားဒီပါကစ္စတန်နေပိုင်တယ်လို့ဟောတရုတ်ကလည်းပိုင်တာပဲ။ဟိုဘက်ကမြောက်ကိုရီးယားလည်းပိုင်တာပဲ။အခုတော့အမှုရုပ်နဲ့အတော်ပိုင်နေကြပြီ။အဲ့လိုပိုင်နေကြပြီလို့ဆိုတော့ကို့ချရင်တော့သူ့လည်းချပြီပေါ့။ချပြီဆိုရင်တော့တယောက်ကချလို့စပြီးနောက်တယောက်တည်းကနေပြန်ပြီးတော့ချလိုက်။အကုန်လုံးဒီကဘာလုံးပြတ်ပါကျုပ်တို့လည်းပြတ်ပါပဲ။အဲ့လိုအထီကိုဖြစ်သွားပြီလေဒီလိုပြောကြဆိုပေါ့နော်။အဲ့လိုဆိုတော့ဒါကြီးကတော့တော်တော်ကိုမတင့်မြတ်တဲ့အရာကြီးလို့ပြောကြပါဆိုဗျာ။တယောက်နဲ့တယောက်မတည့်တာကနေပြီးတော့ဖြစ်တဲ့ဖြစ်ရလို့ပြောကြပါဆိုနော်။ဒီပြည့်စည်တာကိုဘယ်လိုလုပ်မှာတော့အမှုမျိုးနဲ့ချလိုက်တော့အကုန်ပြတ်ပြီပေါ့အဲအမှုမျိုးတော့ဘာလို့ချရမှာလဲသူစိတ်ဆိုးလို့ချတာပေါ့အဲသူစိတ်ဆိုးတော့ဟိုတစ်ဘက်ကလည်းစိတ်မဆိုးလားဟိုတစ်ဘက်ကလည်းပြန်ချမှာပေါ့ဟောဒီလိုနဲ့ပဲဒါကဘာကြီးပြတ်မှာလို့ပြောကြတယ်အခုကဘာကြီးကတော့ပ
ပြက်တာဆိုတာဘယ်လိုပြက်ပြက်မှာပါလိမ့်လို့တောင်းမတိရလောက်အောင်ဒါအနေထားရှိနေသေးတယ်လို့ပြောကြဆိုเนาะတကယ်ကိုပြက်နိုင်တဲ့အနေထားစီတော့ရောက်ပြီလို့ပြောရမှာပေါ့เนาะလွန်ခဲ့တဲ့အနှစ်50-60လောက်ကမှစပြီးတော့တကဘာလုံးဖြတ်နိုင်တဲ့လက်နဲ့ပေါ်လာတာပါဗျအဲအဲ့လိုပေါ်လာပြီဆိုတော့ဟောပျက်စီးကုန်မှာပေါ်လို့ဒီလိုပြောရမှာပေါ့เนาะအဲ့တော့အဲ့လိုမျိုးလို့မဖြစ်ဖို့ရန်ကတော့ဖြင့်တော်တော်ကိုလိုတယ်လို့ပြောရမှာပေါ့เนาะအဲခုနကပြောခဲ့တဲ့အနိဗကရတ္တိတရိယတို့ဆိုတဲ့ဟာတွေကတကယ်ကိုရှိနေမှအဲ့ဒီဟာတွေကနေအခြေခံပြီးတော့ပေါက်ကွဲပေါက်ကွဲပြီးတော့နောက်ဆုံးပြီးတော့တကဘာလုံးပြတ်တဲ့အဖြစ်ရောက်ပါအဲ့ဒါကနေမပေါက်ကွဲအောင်ကိုကနေပြီးတော့မေတ္တာလို့ဆိုတဲ့ဘုရားထားခဲ့တဲ့မေတ္တာလေးကိုငါတို့ကတော့ဒီမေတ္တာကတော့ကြောကိုမကြောစေရဘူးကွာလို့ထားလိုက်လို့ရှင်ကတော့ကိုကထားလိုက်ရဲ့ကိုဟာကိုလည်းအတုခိုးအတုခိုးအတုခိုးပြီးတော့တကဘာလုံးမေတ္တာထားနည်းတွေကလည်းရသွားကြမှာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်ဖို့ရတယ်ကုလေသနာနုဂေတောဆိုပြီးတော့အဲ14ခုမြောက်မေတ္တာထားတာလေးကျတော့ကုလေသနာနုဂေတောဆိုတာဒါလေးလည်းနည်းနည်းခက်တယ်အဲအနုဂိဋ္ဌဆိုတာကဆွဲလန်းတာပေါ့ကုလေသဘာဟုဆွဲလန်းတယ်ဆိုတော့အမျိုးဆိုလဲဆွဲလန်းတာပေါ့ကိုယ့်ဘက်ကလူကိုဆွဲလန်းတာပေါ့အဲကိုသားသမီးရယ်ကိုမိမိရယ်ကိုအမျိုးဆွေရယ်ကိုရွာနီးချင်းရယ်အဲကိုရွာသားရယ်အဆက်ရှိပြပေါ့လေသူနဲ့ဆက်ရဆက်ရတွေဟိုလာသူကတည်းကဆွဲလန်းတာဆိုရင်တော့ဒါဆိုဖြစ်တော့လူတွေဟာသားသမီးတွေမွေးဖွားကြတယ်အဲ့သားသမီးတွေကိုဆွဲကြတာဗျနော်ဆွဲကြတဲ့အတွက်သူတို့လည်းပဲအခက်ခဲတော့ကြုံတာပါပဲဗျသားသမီးတွေကိုဆွဲတဲ့အတွက်သားသမီးတွေကိုအလိုလိုက်တယ်အဲအလိုလိုက်တဲ့အတွက်သားသမီးတွေလည်းပဲမိုက်ကြတယ်။ဟောမိုက်ကြတဲ့အတွက်လည်းပို့ပို့ပြီးတော့လည်းမှားကြတယ်လို့ဒီလိုပြောကြဆိုနော်။တကယ်တော့ကိုသားသမီးလည်းတစ်ဆက်မှအလိုလိုက်ဖို့မကောင်းဘူး။အလိုလိုက်ဖို့မကောင်းသလိုနှိပ်ကွပ်ဖို့ကောင်းသလားဆိုနှိပ်ကွပ်ဖို့လည်းတစ်ဆက်မှမကောင်းဘူး။ရန်သူလည်းနှိပ်ကွပ်ဖို့မကောင်းဘူး။ကိုသားသမီးလည်းအလိုလိုက်ဖို့မကောင်းဘူး။တကယ်သူအရှိတိုင်ဆက်ဆံကြရမှာပေါ့နော်။အဲလိုအရှိတိုင်ဆက်ဆံတာဆိုမဆက်ဆံတတ်ဘူးလေ။အရှိတိုင်မဆက်ဆံတတ်တဲ့အခါကျတော့ဘသူဖြစ်လို့မဆက်ဆံတတ်တာအရိယာမဖြစ်လို့ပုထုဇဉ်ဖြစ်လို့မဆက်ဆံတတ်တာပေါ့။တကယ်လို့ပြအရိယာဖြစ်သွားပြီဆိုရင်တော့တကယ်သားသမီးလေသားသမီးလိုပဲဆက်ဆံမှာဘာလို့ဖြစ်တယ်ဒါအလိုလိုက်ပြီးမဆက်ဆံဘူးအရာတို့လေရန်သူမလို့နှိပ်ကွပ်ပြီးမဆက်ဆံဘူးအဲ့ဒါလိုမျိုးလို့ဖြစ်သွားပြီလို့ဆိုလို့ရှင်ကတော့သူကတော့တကယ်အရိယာလိုကျင့်သုံးနိုင်သွားပြီဖြစ်တဲ့အတွက်သူကတော့ဖြောင့်ကျင့်တဲ့လူဖွဲ့စည်းလေးဖြစ်လာမှာပေါ့အဲ့လိုဖြစ်ရင်လောကကြီးငြိမ်းချမ်းငြိမ်းချမ်းလာမှာငြိမ်းချမ်းမှုကိုအစကိုမပြုတ်ဘူးဖြည့်ဆည်းမှုကိုပဲကျွတ်တို့ကဘာကြီးအစပြုတ်နေပါတယ်လို့သူတို့ပြောရမှာပေါ့နော်ဒါကြောင့်ကုလေသနာနုဂိဋ္ဌလို့ဆိုတဲ့ဟာလေးလဲဟာမေတ္တာတရားတဲ့ဟာဒီမေတ္တာတရားကိုတော့ဖြင့်ငါတို့ဝေအောင်ကိုပဲတို့လောက်ရမယ်လို့ဆိုတာမျိုးလေးလဲစိတ်ထားနိုင်ဖို့ရန်အတွက်အဲ့ဒီထဲထဲမှာပါတဲ့စာလုံးလေးပါပြီးတော့ချိတ်ထားကြရမှာပေါ့နော်။နောက်ကြနာသခုတ်တဘာသရေကိစ္စရေနာဝိညူပရိဥပဝဒေယုဆိုတဲ့ဟာကြစာချောင်းလေးကတော့နည်းနည်းရှည်တာပေါ့နော်။နာသခုတ်တဘာသရေကိစ္စရေနာဝိညူပရိဥအဲ့ဒါတခုတည်းဒါမေတ္တာတခုတည်းအဲ့ဒီမေတ္တာဘာလုံးလို့ဆိုရင်သေသေးလေးကဲ့ရဲ့စရာလေးဖြစ်ဖြစ်သိကြီးတိတတ်တဲ့သူကနေကဲ့ရဲ့တာတော့မဟုတ်ဘူး။နည်းနည်းသိနိုင်တဲ့အနေထားရှိတဲ့သူလေးကနေပြီးတော့ကဲ့ရဲ့တာဟာလေးပြောလို့ဆိုရင်တော့အချာတူလန်လေးတယောက်ကနေကဲ့ရတာမျိုးတောင်မှတို့တို့ကနေပြီးတော့အဲ့ဒီကဲ့ရတာမျိုးစီကိုအကျူးလွန်မခံပါနဲ့အကျူးလွန်ပါနဲ့ဟောသူကဒီမိတာဖြစ်ရင်တော်တော်ကိုပြင်းထန်ရဲ့လို့သူပြောရမှာပေါ့နော်သူများကဲ့ရစရာဖြစ်တဲ့ဆိုရင်တို့တို့မြတ်စွာဘုရားလက်ထက်ကရှင်သာရိပုတ္တရာအဲသူတပည့်ကိုရင်ကလေးကနေပြီးတော့သူ့ပြောတယ်တဲ့အင်းဘုန်းကြီးရလဲတက်ကရင်ကြီးလာပြီပေါ့ခုထိတင်ငန်းကြီးရဖြစ်ဒီလိုဆွဲဝတ်နေတော့ရှိသေးတယ်လို့ပြောတယ်ဒါနဲ့ရှင်သာရိပုတ္တရာကြားတော့ဟာကိုရင်ပြောပါဦးဟာကဲမင်းခိုင်းတဲ့တိုင်ငါလှုပ်ပါမယ်ဆိုပြီးတော့တက်တခါတဲ့တင်ငန်းကိုဝတ်ရတာလေဗျာနော်အဲကိုရင်ကလေးကနေပြီးတော့ဘယ်ဘက်ကတိုးလဲဘယ်ဘက်ကရှည်တယ်အစားရှိတယ်ပေါ့နော်သူကနေပြီးတော့ပြောပြလိုက်တာဆိုတော့သဘောကျပါလားအေးမင်းသဘောကျတယ်အစ်ရဲ့ထင်ငါရုပ်ပြမယ်ဆိုတော့အဲ့လိုကဲရှင်သာရိပုတ္တရာလိုကျွတ်တော်တာတာမှာရဟန်းရဆိုခေါင်ရဟန်းကြီးဗျာနော်ခေါင်ရဟန်းကြီးကတောင်းမှတီသူတို့မွေးထားတဲ့ကိုရင်ကလေးကနေပြီးတော့သူ့ကိုကဲရတာဗျာနော်ဝလီတင်ကိုထထရရလဲဒီရဆွဲလို့ဆိုတဲ့အခါကျတော့အဲအဲ့ခါကျတော့ခါတူရနေငါယုံပါမယ်ကွာမင်းကနေပြီးတော့ငါပြပါပြောပါပေါ့ပြောပြီးဒီကလာ तू ကနေလှုပ်ဝေးလိုက်တာလေဘယ်တော့မှမကောင်းထားတော့ဗျာနော်တကယ်ကိုပဲအတူယူရှင်ဇာကြီးလို့သူပြောကြဆိုတော့ကဲအဲ့လိုဆိုတော့ဒီအချက်15ချက်မြောက်မေတ္တာပေါ့နော်15ချက်မြောက်ဖြစ်တဲ့မေတ္တာ14ချက်မြောက်ဖြစ်တဲ့မေတ္တာ73ချက်72ချက်71ချက်ဟုတ်ပါနော်တစ်ခုတည်းတစ်ခုတည်းရတယ်အမှန်တန်လိုအပ်တဲ့ဟာကလေးတွေကြီးတယ်ပဲနော်အဲ့လိုအပ်တဲ့ဟာကလေးတွေဖြစ်တော့ဒါတို့တကယ်ကိုအားကိုးရမယ့်အရာဟုတ်ပြီဘုရားရဲ့မေတ္တာထားဖို့ဌာနီကိုငါတို့ရယူရမယ်မေတ္တာပေါ့နော်အဲ့လိုမျိုးလို့သိပြီးကြလားခင်ဗျားတို့ကိုဟောလူရှင်ဖြစ်တဲ့တကားလည်းပဲမဲကြာကြာနနာကိုလူလိုက်တာနော်လူလိုက်တာကတော့ကြာကြာနနာလူလာရဲ့လို့တော့ဟုတ်မဲမထင်ပါဘူးနော်လှုပ်တဲ့လူကနေကြာနနာလှုပ်ဝေးလိုက်လို့တူပါရဲ့ဗျာနော်ဘာလို့လို့ဆိုရင်တော့ तू ကဒါလေးရိုက်ပေးလိုက်ပါဆိုတော့လေရိုက်တော့ပေးရတာပေါ့နော်ဒါဆို तू လည်းမြင်တာမှမဟုတ်တာဆိုတော့ तू ကလည်းပဲတကယ်ပဲအဲ့လိုလှလှပပနဲ့တကယ်ကိုလူတွေအတွက်ဥဆောင်ဥရွက်ဖြစ်နေသူတို့ရဲ့လူထမ်းထားတဲ့ဒီအရာလေးကနေပြီးတော့လူတွေကိုဥဆောင်နေပြီလို့ဆိုရင်တော့သူတို့ဝတ်တာပါတော့တိုင်းပတိဝတ်တာပါပါအဲတော့ကျွတ်တို့ကလူတွေလည်းကျွတ်တို့လည်းဝတ်တာပါပဲကြာနော်အဲ့တော့အားလုံးပဲဒီဝတ်တာစရာကောင်းတဲ့မြတ်စွာဘုရားရဲ့အရိယမေတ္တာလေးပေါ့ဗျာ
အရိယမေတ္တာဆိုတာဖြင့်ကြားတော်ခင်ဗျားတို့ကြားဖို့မှာမဟုတ်ဘူးနော်ကျို့တို့လည်းပဲထည့်ပြီးသုံးတာသုံးလဲရတယ်နော်သူမျက်ရှိရတယ်သုံးထားတာတော့မတွေ့ရပါဘူးဗျဘာဖြစ်လို့အရိယမေတ္တာလို့ထည့်သုံးတာတော့ဆိုတော့မြတ်စွာဘုရားကအရိယကြီးပဲဗျာအရိယကြီးဖြစ်တဲ့တွင်နေတော့မေတ္တာဒီလိုထားမယ်ဒီလိုထားမယ်ဒီလိုထားမယ်ဆိုတော့ဒါအရိယမေတ္တာပဲမဟုတ်လားဗျာနော်ဘုရားပြောခဲ့တာဆိုတော့ဘုရားအရိယဆိုတော့အရိယမေတ္တာပေါ့နော်အဲ့တော့ဘုရားမဟုတ်တဲ့ပုရုဇဉ်တယောက်ယောက်ကနေပြီးတော့ပညာရှင်တယောက်ယောက်ကနေပြောခဲ့တာမှမဟုတ်တာပဲဗျာနော်ဒါကြောင့်မလို့ဒီအရိယမေတ္တာဆိုတဲ့အရာကိုကြတော့မကြဘူးနေတဲ့ထဲကနေပြီးတော့ဟောကိုကိုပေါ့ကိုအရောက်တင်ကြဖို့မကောင်းလားဗျာဟုတ်ပါပါဗျာအေးအဲ့လိုဖြစ်တဲ့အတွက်အခုကြုံပြောလိုက်တာတိတ်ပြည့်ပြည့်ဆိုတော့လည်းမရှိလှပါဘူးဗျာတော့ဒါပေမဲ့လည်းတိတ်ပြည့်ပြည့်ဆိုတော့မရှိလှဘူးဆိုတာဟိုချဲ့ချဲ့ဖြတ်ဖြတ်ခါလည်းမရှိလှတာကိုပြောတာပါဗျာတော့အဲ့လိုပြောလိုက်လို့ရှိရင်လည်းပဲအဲကျုပ်ဒီပါဇက်တွေလည်းပူးနေရောခင်ဗျားတို့နားတွေလည်းပူးနေရောပါဗောနော်အဲ့လိုဆိုတော့ကဲဒီလောက်ပဲကျုပ်ကတော့တော်ပဲဗျာတော့အဲ့တော့ဒီမေတ္တာလေးကိုအဲကျုပ်ရဲ့ဒီ85နှစ်မြောက်ဆရာတပါးဖြစ်နေခင်ဗျားတို့ဂုံပြူကြတဲ့ခါမှာဒီဂုံပြူတာကိုဒီဂုံပြူဝဲအဖြစ်နဲ့အဲဂုံပြူဝဲရဲ့ယေရှုတရားဖြစ်နေအနုမောဒနာတရားဖြစ်နေဟောဒီမေတ္တာဌာနီကလေးကိုထူးထူးခြားခြားပြန်တော့ပေးလိုက်တာဖြစ်တဲ့အတွက်ဒီထူးထူးခြားခြားပေးလိုက်တဲ့ဒီမေတ္တာတရားလေးကိုဘလို့တနေ့တည်းတစ်ခါတည်းနဲ့လဲပြီးသွားမှာမဟုတ်ဘူးတစ်လတည်းနဲ့လဲပြီးသွားမှာမဟုတ်ဘူးတစ်နှစ်တည်းနဲ့လဲငါတို့ပြီးသွားမှာမဟုတ်ဘူးဒီစားလည်းပဲတစ်နှစ်နဲ့လဲမပြတ်ဘူးဟုတ်ပါတော့10နှစ်နဲ့တောင်ပြတ်မှာမဟုတ်ဘူးဗျာနော်အဲ့လိုဆိုရင်ဟောဒီအရာဟာလောကအတွက်ဥထောင်နိုင်တဲ့အရာဖြစ်လိမ့်မယ်ဆိုပြီးကလာခင်ဗျားတို့ကလည်းသိယူကြပါလို့ဒီလိုပြောရပါမယ်နော်သိယူပြီးတော့အဲ့ဒီတိုင်းမထားပါနဲ့တန်းနိုင်သမျှအထိမေတ္တာပြက်ခဲ့ကြရတဲ့ဟာတွေဆိုတော့ပြန်ပြီးတော့ဖာထေးကြပါလို့ဒီလိုပြောရပါပေါ့နော်ဖာထေးတဲ့ဤစနစ်တိသွားပြီလို့ဆိုရင်ကတော့လည်းဘယ်မှမဖာထေးနိုင်ပဲရှိပါမတော့ပေါ့ဗျာနော်ကဲအဲ့လိုဆိုရင်တော့ကျွတ်တို့ပြောဆိုစကားကိုသိရှိလို့ပြီးတော့နားလဲပူပါတော့မယ်ဒါလေးပဲကဲတော်ကြပါတော့ဆိုတော့ဒါလေးကိုဝါသနိုင်ကြမယ်လို့လည်းထင်ပါတယ်ဝါသနိုင်ကြတယ်ဆိုရင်ဝါသတဲ့အထိမှဖြစ်နေသုံးချိန်လောက်ဓာတုခေါ်ပြီးရေနော်ဒီကုတ်ချုပ်ကြတော့ပဲဗျာသာသာသာ